စင်ဆာစနစ်နဲ့ပတ်သက်ပြီးကြစင်ဆာကြတချို့မလိုအပ်တာတွေလည်းဒီနိုင်ငံရဲ့ယဉ်ကျေးမှုရဆိုပြီးတော့တချို့ဟာတွေတော်တော်များများပေါ့နော်ဟိုစင်ဆာအနေနဲ့ဆိုပြီးဖြတ်လိုက်တဲ့အပိုင်းတွေရှိတဲ့အတွက်တချို့ဒီရုပ်ရှင်သဘောတရားအရကြည့်မယ်ဆိုလို့ရှိရင်အတိတ်ပဲပြပြဝဝမရောက်လိုက်တာတွေကိုကကောင်းကောင်းမွန်မွန်ဒီမဖော်ပြလိုက်ရတဲ့အရာအများကြီးရှိရပေါ့နော်အဲ့တော့ဟိုဘယ်ရမဆိုတန်စိမ့်လွန်မေးပါအဲ့တော့ဟိုစီစစ်တဲ့ပိုင်းကတော့အမှားရွေးမရှိအောင်တော့စီစစ်တာတော့အဆင်ပြေရဲ့ဒါပေမဲ့ဟိုဟွာဆိုလည်းဖြတ်တရားဆိုလည်းဖြတ်တရားဆိုလည်းဖြတ်ဆိုလို့ရှိရင်တော့တတ်တူအနုပညာဘလို့မှဟိုဘယ်လိုပြောမလဲအကောင်းဆုံးပေါ်ဆောင်လို့မရဘူးပေါ့နော်အနုပညာဆိုတာကဒီအခုလက်ရှိဖြစ်နေတဲ့ဒီခေတ်ကြီးတစ်ခုကိုမိမောင်ထိုးပြတယ်လို့မျိုးထက်တူကထိုးပြရဖြစ်တဲ့အတွက်မှန်တာလည်းပါမယ်မှားတယ်ပါမယ်ကောင်းတာကိုလည်းပေါ်ပြရရှိရဆိုးတာကိုလည်းပေါ်ပြရရှိရအဲ့တော့အဆိုးတွေမို့လို့သူများမမြင်သင့်ဘူးဆိုတာမျိုးလည်းမဖြစ်သင့်မယ်နဲ့အကောင်းကြီးပဲထုတ်ပြောနေရတော့အဆင်မပြေဘူးပေါ့နော်အဲ့တော့ဟိုကောင်းပါတယ်တချို့ဟာတွေစင်ဆာတွေရှော့ပေါ်ပြီးမယ်ဆိုလို့ရှိရင်တော့လေဟုတ်ဒီဇလန်တွဲပြီးွားရင်တော့ထက်ဒီ first wave နဲ့ second wave ကြားလေးမှာခဏပေါ့နော်ဟိုပုပ်ပားမှာအတီးတို့ရွာဆိုပြီးတော့ထက်ဇလန်တွဲတစ်ခုရှိသေးရဲ့အဲဇလန်တွဲကတဝက်ပဲပြီးသေးရဲ့ပေါ့နော်ကျန်တဲ့တဝက်ကိုဆက်ပြီးတော့ခီးထွက်လို့ရပြီဆိုလို့ရှိရင်တော့ပုပ်ပားကိုထက်တို့သွားပြီးတော့ဆက်ရိုက်ဖို့ရှိရဲ့ပြီးတော့အချီနောက်ဆက်တွဲစာမျက်နှာဆိုရယ်ဇလန်တွဲလေးလည်း media 7နဲ့ရိုက်ဖို့ရှိပါတယ်ပြီးတော့ရုပ်ရှင်ကားကြီးအနေနဲ့နောက်နှစ်ကားပေါ့နော်နှစ်ကားလက္ခဏာလည်းရှိပါသေးရဲ့ဟုတ်ကဲ့ပိတ်သက်တွေအဓိကတော့ဒီချိန်မှာကျမကြီးရာအရေးကြီးဆုံးပါထက်တို့တွေကိုပိုင်ပေါ့နော်ကိုရဲ့ဟိုမတူညီတဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းလေးတွေနဲ့အကောင်းဆုံးစူးစမ်းနေကြတဲ့အချိန်မှာအခုလိုမျိုးကတ်ဆိုးကြီးဖြစ်လာတဲ့အချိန်မှာအားလုံးခက်ခဲနေကြမယ်ဆိုတာသိပါတယ်။အဲ့တော့ဒီအခက်အခဲကြီးတွေကြားနေပဲမတက်လာတဲ့အစုံခက်တို့လှုပ်ရှားရှိရတော့လှုပ်ကြရတယ်။အဲဟိုရှာချက်ရှိရရှာပွေချက်ရှိရပွေစားချက်ရှိရစားတောက်နေကြတာဆိုတော့လေဒီကြားထဲမှာကျမကြီးဆိုတဲ့ကတ်ဆိုးကြီးကိုကိုယ်စီရောက်မလာအောင်လို့လှုပ်တဲ့လှုပ်ထိုက်တာလေးလုပ်ရင်းနဲ့အကာအကွယ်ရင်းနဲ့ကိုယ့်ကိုကျမကြီးကြီးစက်ကြပါလို့ထက်ကတော့အဓိကအရေးကြီးဆုံးမှချင်ပါတယ်ရှင်။ဒါကိုအားပေးကြတဲ့သူတွေအခုမှတိလို့အားပေးမဲ့သူတွေအကုန်လုံးကြောက်ချင်းစီတိုင်းကျေးဇူးများကြီးတင်ပါတယ်။ထဲစူးစမ်းအထောက်အမှုမှာလည်းလိုအပ်တာရှိရင်လည်းအကောင့်ဘက်ကနေပြီးတော့အကြံပြုပြီးဖန်ပေးနိုင်ပါရဲ့ရှင်။